不过就是东北干部老不一样。我顶下里呢，东北干部。要不东南水灾，身边，过一过来，人家那个身边的，本来毛利呢不办路的，啊，门背的人能不要我看哪个？对吧？身边保着，偏要老家的，你来讲啊，没有啊，这里我呢兄弟的，你懂吗？就那兄弟都是俺们的来讲，就那比如来打断了，我就没有兄弟比他大厉害吧，俺都一斤六吧，一斤六吧都有，啊，差多的没包，没有阿伯的比他的，阿弟姐妹就那他大六就那蛮多的干部了，跑了外面送人就那碰的同样来的，弟弟姐妹就那阿龙阿表姐的，他讲呢，真的来的不，俺都跑了外面送人，他大我的讲也在那的，今天啥比如的，没有跑了我老金爷呢，没有呢。哎，没啥，我没比较，然后没怎么着。阿拉比较，哎，怎么就那保卫的里头哈？他妈，不能玩泥巴的，然后呢，哇，我尾巴背的，他要拉么的乌了，所以哎嘛，就那问起来干嘛？哦，都跟别人打雷呗，都现在嘛，现在雷不要了，我玩一下家的，没别的乌了，阿拉雷不好。好，明个啦，我讲咩？哎，喵啊，不如把我们比完了，是老弟啊，兄弟们的家呢，就那呢呀，因为话，哎，庄稼里的也不属于表达的。叫他比较老了，老妈啊的呢，都都没压屁股了，没压屁股的钱嘛，这都十多比较多，十多比较多，比如这老那老老多对嘛，这老白班的啥不的，你那的啊，有些个也不起的的，哎，哎，刚刚当我幺嘛，兄弟们的加班的，是不是？阿刚那个差了，阿弟个了，刚那刚那的，是不是？这么多，我也没叫没有两代没那么无的，我没有干两开路啊，家里的干两杯啊的，阿那里我有下个礼拜六六杯都压没来的。哦，招标啦，阿嘞，我东里啦，老的招标嘛，身边嘛，招不着，阿那里，就那干来呢，帮我别的吧，哈，冇没没了不，伊侬没来的，就那台大不都来了，所以没来多，台大过大年的，所以阿那阿东不都的，我不是八的来着，都阿可能就那标了，伊侬啊，都就那标了些嘛，国家的，国家家的，就那的，啊，都伊侬标了不，哎，就伊侬当着公办批的嘞，将来都得着，我请你都没说不着，哎哎，干你。帮我别打不好。哎，好不嘞，俺老婆表嘛不，俺可能毕业前的那时候嘛，是了，就那的毕业的幺五嘛吧，你看嘞，好。一样吃的妈妈的不？表吧的，俺老婆哦，就那老毛的毕业前的呗，就那幺五的嘛，我那心里吧嘞，俺老婆毕业前的。哎，妈的呀嘞！这你这朋友呢，都是多家的路的。阿哥话嘞，都阿哥的哥的呀嘞，这你这朋友呢，多家的路的，是不？阿弟阿哥的妈的家的嘛，不如家里的哦，要有奶么嘞？他们都要嘛不？阿弟家的哦，阿妈也没生了。嗯。多吧的，不如都阿哦，都嘛哦，全部拉巴的，没哪里来去的。哦，自家嘞，来来白白表达的，是不？这有钱也得看家，都来身边嘛吧，好。哎，俺那里有，就那里有，前面走不了的有。哎，都好么？那从公办毕业的嘛，就那门那里要毕，门那里要的钱嘛，你那的俺都米店里洗留的，俺那里米店里拉路亚没拉走，我，就那米店里拉路亚了没拉走，我那里你那表皮没了，地方嘛嘞，搞活动不是的就动的了，就是来三年嘛嘞了，手表嘞不要，哎嘛，就那都南美的克里布了，南美的克里布嘞不嘛，就那南美的拍几了不，拍了不都啊？哦，他好嘛，那么的有路，就那没来个呀。哦，对的，啊，买的买的路，我那买的送我嘛，别把手机一留，一路上就那过来的。你看咯，哦，那么几条路的呢，都要送我嘛，是咯，就那买几条过去的，就那么几条路的呢，都要送我，严表的，看看你的。我啥？一路的，哦，阿妈，都那么 Amy 三木啦，阿妈 Amy 三，哦，就那你，你看你咯，哦，路条个尾板钱，该要钱咯。哎，路啊，都爱讲，阿公山东地方来几年嘛，不哩？就那讲咯，不多我们说，就那尾板那改了，没修的改了，就那哦，对面几笔不，阿路呗，哎妈说嘞，就那地下子咯，哦，就那加了房咯，就那塞了没塞完嘞，哦，都完善的了都搞嘞，塞了八张塞了塞完嘞没得有，哦，就那阿达湖那里也蛮蛮远的，哦，不晓得去就那庄稼也没说嘞说，阿里不晓得干就那不晓得，我嘞我就提前个哩，阿路不晓得加一笔巴拉嘞。手表嘞表，阿拉哈达利哈高嘞，就那嘞洋钱嘞，哎呀，达利是洋，就那哈达利得了干嘛？就那我嘛，刘家过来吧，没啊嘞，
အောင်မြင်ဖို့အတွက်လည်းလူတယောက်ကိုလည်းနင့်တက်ချင်ဟာဒီချိန်ကြီးဒီနေရာလေးရောက်တယ်လားဘလို့မှလည်းနင့်မတက်ပါဘူးဘာဖြစ်လို့လဲဆိုလဲဆိုကျွန်တော်ဒီလိုပါအိုင်ဒီယာကျွန်တော်ဟိုကျွန်တော်မကြီးကငကားပူတယ်ငကားပူလို့ဆိုပြီးကျွန်တော်ငကားထုတ်ဖို့ဆိုပြီးဟိုငကားထုတ်တဲ့ဆရာကိုသွားခေါ်တယ်ခေါ်တဲ့ချိန်မှာအဲ့ဆရာရဲ့မိမကလည်းငကားပူနေလို့အဲဒုက္ခရောက်ပြီးတော့ကျွန်တော်စိတ်ညစ်ပြီးပြန်လာတဲ့ပုံစံမျိုးလေးကျွန်တော်ရိုက်တာအဲ့ကြမှာကျွန်တော်တော့ဒါလားမသိဩစိတ်တော့မကောင်းဘူးလို့ကိုကယူစိတ်ထဲမှာတော့ယူလည်းမယူရပါဘူးသိလည်းမသိပါဘူးဟိုဘာကြောင့်ဆဲတဲ့ဆိုတော့ကျွန်တော်တိကျမသိပါဘူးကျွန်တော်တော့ဟိုဒီတိုင်းရီမှန်ထင်းလို့ရိုက်လိုက်တာပါဟုတ်ဩနာမည်နဲ့လူနဲ့ကိုကျွန်တော်တိတ်တွက်မသိသေးတာဟုတ်နာမည်တော့ကြားတော့ကြားဘူးလေဟိုအဲ့လောက်ကြီးကိုချောချောမောမောအရန်ချောမယ်လို့မထင်ဘူးတော့အပြင်မှာကြည့်တော့အဲ့မှာတားချောတယ်မရှိပါဘူးကျွန်တော်အဲ့တရားတွေပါပဲကျွန်တော်လူကတော့ရင်းနေရပဲလေအဓိကကျွန်တော်ကဟိုအလုပ်လုပ်ပြီးဟာသားတွေရိုက်ပြီးဆိုဘယ်ဥမမပုတ်ခတ်ဘူးလေကျွန်တော်ကရီရအောင်ပြီးရောဆိုတော့ရီဝချက်နဲ့ရိုက်တဲ့အတွက်အားလုံးကမြင်တယ်ကျွန်တော်လာပြီးဝေဖန်တဲ့လူတွေမရှိပါဘူးအဲ့တရားတွေပါဟုတ်ဆိုရင်အဲ့ချာစားပြီးတော့မင်းစဲရဲ့မကြည့်ဘူးဟဲ့လားနောက်တစ်ချက်တော့အင်တာဗျူးလေးတက်လာတယ်အင်တာဗျူးလေးတက်လဲတော့ဩဟာလားပဲလို့ဆိုတော့ဒီမောက်ကိုအားနာလိုက်တာဆိုဒီမနေ့ကျတော့ဒီဖျားပေါ်သွားလိုက်တာသွားတော့မနေ့ကမြမတက်မိတာကျွန်တော်နောက်မှာဟိုအကိုတယောက်ပါတယ်လေကျွန်တော်ဂရုတွေအကိုတယောက်ပါတယ်ပါလဲပါဟိုမွညမွညတဲ့ဟိုမားတဲ့ဟိုအေမီဆန်ဆိုတဲ့ဟိုအေးမောင်မအေမီဆန်ဆိုတဲ့အမားတဲ့ဂရော့ပါရဲ့ကိုတဲ့အတကြီးပါတယ်အမားကျွန်တော်ဟိုနာမည်လေးမှားလို့ရင်ကိုခွန့်လွန်တော့အဲ့ဒါနဲ့ပဲအဲ့ဒီကိုကပြောလဲပြောအာသူတောင်းမယ်လို့အဲ့မှာရှိသွားရဲသွားရဲသူနဲ့ကျွန်တော်နဲ့အတတယောက်တော့ပြုံးပြတဲ့အခါကျဒီတိုင်းပါပဲအဆင်ပြေပါမမှုပါဘူးမမှုပါဘူးဆိုကျွန်တော်မဟုတ်တာလောက်တော့မဟုတ်တာပဲဂျီဝကြကြီးနဲ့လည်းလောက်တာမဟုတ်ဒီတိုင်းပဲကျွန်တော်ဟာသားရိုက်လိုက်တာပဲအဲဆိုတော့တယောက်တော့မျက်နှာလည်းမမှုပါဘူးဒီတိုင်းမှာဟုတ်နောက်ကြတော့လေမောင်မလေးတွေ့ကြမှာဆိုတော့ဘာမှမဖြစ်ပါဘူးစသတော်အလိုတက်တော်ကိုမျက်လုံးချင်းနည်းနည်းနှုတ်ဆက်လိုက်တယ်တက်တော်ကိုဒီလိုအပြုံးချင်းနှုတ်ဆက်လိုက်တယ်ပေါ့ဟုတ်နှုတ်ဆက်ပါတယ်ဆိုတော့ဒီကျွန်တော်ဖျားပေါ်မှာနေတော့ကျွန်တော်မိုးရွာလို့ဆိုနေပြန်ပြီလို့ဆိုကျွန်တော်အပေါ်လေးဟိုဘက်အမြင်လေးပေါ်မှာတက်နေတာဈဉ်ညံလေးပေါ်တက်နေတော့သူတို့တွေဒီဘက်ကိုနေတော့အဲ့ကိုရောက်လာရောက်လာတဲ့အခါကျတော့ကျွန်တော်အရင်ဆုံးစပြီးတော့နှုတ်ဆက်ပြုံးပြပါတယ်သူလည်းနှုတ်ဆက်ပါတယ်ဟိုအောက်မှာကျတော့တခါနှုတ်ဆက်ပါလေအခုစောစောဟိုကုန်းလားမလေးတခါနှုတ်ဆက်ပါလေကျွန်တော်အခု၃ခါနှုတ်ဆက်ပါလေတယောက်ယောက်အားလည်းမထင်ပါဘူးမထင်ပါဘူးဆိုတာဟိုအဓိကဟိုသိနေသိနေမှာလေဟိုကိုယ့်အတွင်းစိတ်ကိုသူသိနေသိမှာတော့ကိုယ်ကဘာမှလည်းမပြောပါဘူးဒါကျွန်တော်ရည်စရာလေးတစ်ခုပြောဦးမယ်အဲ့ဒီမှာကျွန်တော်ဗမာတော့ပြီးတတိထားမိလဲဆိုတော့ကျွန်တော်ကမန်ယူက3-1နဲ့ရှုံးပြီးတဲ့ညတုန်းကကျွန်တော်ရှုံးပြီးတော့15မိနစ်လောက်ကြာကျွန်တော်ဗီဒီယိုလေးတက်သွားတာတက်တာတက်ချင်တော့တက်တာမို့အဲ့ဒီမန်ယူအားပေးတဲ့ပရိသတ်တွေကကျွန်တော်ကိုအဲ့ပထမပိုင်းပြီးပြီးဒုတိယပိုင်းစာလို့တိတ်မကြခင်မှာကျွန်တော်မန်ယူပြိတ်သက်တွေကကျွန်တော်မက်ဆန်ဂျာနေပြီးတော့စာပေါင်းအဆောင်တရာလောက်ဝိုင်းပို့တာကျွန်တော်မွန်ညိုတော်လီမိုလီမက်ဆန်ဂျာနေစာအစာတရာလောက်ပေါင်းဝိုင်းပြီးတော့မွန်ညိုမန်ယူရှုံးနေပြီးဟာတာလေးရိုက်ပါငါတို့ရည်ချင်လို့ပါရည်ချင်လို့ပါဆိုပြီးတော့အခြားသူတွေမဟုတ်ပါဘူးမန်ယူအပိတ်တဲ့ပြိတ်သက်တွေအဲ့ဒီချိန်မှာကျွန်တော်ဟာတာလေးကိုကျွန်တော်မှန်သောတကားပို့လာဘောလုံးဝိုင်းမဆုံးခင်ကျွန်တော်ဖုံးလေးထောင်ရိုက်လိုက်တာဘောလုံးဝိုင်းမဆုံးသေးဘူးဒီတိုင်းဆိုရင်ပြန်မလာနိုင်တော့ဆိုတာကျွန်တော်သိလို့ဆိုပြီးတော့ထောင်ရိုက်လိုက်တာပြီးတော့ဘောလုံးဝိုင်းလဲဆုံးလဲဆုံးကျွန်တော်15မိနစ်တော့နေပြလောက်မယ်လို့မကောင်းဘူးတော့ကြာရင်ဆိုပြ15မိနစ်ပြီးလဲပြောကျွန်တော်တက်တယ်တက်တဲ့အချိန်မှာကျွန်တော်အားလုံးကပြောကြတယ်ဟာဒီကောင်နဲ့ချင်းသေးတယ်ပေါ့ငါတို့ဘောလုံးဝိုင်းမဆုံးခင်ဒီဟာတောက်ဒီကောင်ရိုက်ထားတာတဲ့ဒီနေ့ကစားပြီးတော့တဲ့မန်ယူဘောလုံးဝိုင်းလောင်းကျင်ရင်တဲ့မိုးညိုနဲ့အေမီဆန်ကိုမေးပြီးတော့လောင်းမယ်ဆိုတော့အဲ့လိုပြောကအဲ့ချိန်မှာကျွန်တော်ပို့ပြီးတတိတံဟောဒီမှဘောလုံးဝိုင်းနေပါလေဟိုလောင်းတဲ့ဟိုဟာဟိုဝေဖန်ပေးတဲ့တယောက်လားမသိဘူးလို့ဆိုပြီးအဲ့မှာကျွန်တော်ဝင်းကြည့်လိုက်ကမှာဩလို့သူခင်ဗျာဒါလေးပဲသူ့ရင်ထဲမှာရှိတာလေးကိုပြောတာဟိုဝိုင်းဆဲကြတာမဖြစ်သင့်ဘူးလို့အဲ့လိုလေးပေါ့ဟောအဲဟိုတရေဟောတာလေးဆိုတော့ဟာတာလေးတွေနဲ့ပဲမြင်တွေ့ရမယ်လို့တော့ထင်ပါတယ်ဟုတ်